ကျမကတော့ Calling Automobile Sales and Service Center ကဒေါ်တီတာလင်းမှာကျမကိုဒီမှာရှိတဲ့ကလေးတွေကတော့မမကြီးလို့ခေါ်ပါတယ်။ဘာလို့မမကြီးလို့ခေါ်ရတာလဲဆိုတော့ကျမမှာချစ်လာစွာတော့ညီမလေးတယောက်ရှိပါတယ်။သူ့နာမည်ကတော့မမကြီးလာပြီဆက်ပြောပြပါဦး။ကျမနာမည်ကတော့ဒေါ်ဖြူဖြူလင်းပါကျမတို့တော့ကျမရဲ့ Calling Automobile Sales and Service Center ဝန်ထမ်းလေးတွေကချစ်စနိုးနဲ့မမလေးလို့ခေါ်ပါတယ်။မမလေးကတော့မမကြီးနဲ့စန့်ကျင်ဘက်အလုံးလုံးလို့ရှိရင်စာချုပ်စာတမ်းနဲ့တကွတိကျပြတ်သားစွာလုပ်တတ်တဲ့ character အနေနဲ့ကျမပါဝင်ထားပါတယ်။ Calling Automobile Sales and Service Center မှာနေ့တူက customer တွေနဲ့ကြုံတွေ့နေရတဲ့အဖြစ်အပျက်လေးတွေဝန်ထမ်းလေးတွေရဲ့နေ့စဉ်ဘဝကိုဒီလိုမျိုးလေးတင်ဆက်ပေးထားပါတယ်ရှင်။ဆက်လက်ပြီးတော့ယူသားပေးကြပါဦးနော်ရှင်။ကျွန်တော်နာမည်ကတော့မင်းမင်းပါကျွန်တော်ကတော့ Calling Car Showroom Automobile မှာဆိုရင်ကျွန်တော်အယောင်ဆေးလေးပေါ့နော်အားလုံးကကျွန်တော်ကိုချစ်လက်ချစ်ကြတယ်ခင်လက်ခင်ကြတယ်ကျွန်တော်ကတော့ဒီ Car Showroom မှာဆိုလို့ရှိရင်တော့စားဘစ်ကဒုတိယမြောက်ပေါ့နော်ကျွန်တော်ရဲ့လုံသက်ကဒါပေမဲ့ကျွန်တော်ရဲ့လုံသက်တက်တန်းကြီးတဲ့တယောက်တော့ရှိတယ်ဗျသူကတော့အားလုံးရဲ့ချစ်တော်ပေါ့နော်သူ့နာမည်ဟာကျမနာမည်ကတော့မမတက်ပါကျမကကိုလင်းကားရှိုးတော့မှာဆိုရင်မန်နေဂျာအနေနဲ့တောင်းယူထားပါတယ်ကျမတို့ဒီရုံးကလူတွေကတိတ်ပြီးတော့ကြည့်မရကြဘူးဒါပေမဲ့ကျမကဂူးမစိုက်ပါဘူးဘာဖြစ်လို့လဲဆိုတော့ကျမအငင်းမှန်နေလို့ပဲလူတွေကအမှန်ပြောရင်တိတ်ပြီးတော့ကြိုက်လိမ့်မရှိဘူးလေအဲ့ဒါကြောင့်ကျမဂူးမစိုက်ဘူးပြီးတော့ကျမတရုံလုံးကိုမောင်လေးကိုညီမလေးလို့ချစ်လို့ဆုံးမတာသူတို့ကအမြင်မကြည့်ကြရလေဟဲ့ဒီနေ့ဘာလို့မကြလဲကိုဆက်ရှင်ကိုဆက်စမ်းကျွန်တော်နာမည်ကတော့ကိုခန့်ပါကျွန်တော်ကဒီ Calling Car Showroom Automobile ကဝန်ထမ်းအစ်စ်လေးပေါ့တရုံလုံးကဂျာကြီးကိုဘာတွေပဲပြောနေပါလိမ့်ဗျာကျွန်တော်တို့ကတော့ဂျာကြီးဘက်မှာအမြဲတမ်းရှိဘာလို့လဲဆိုတော့ဂျာကြီးကကျွန်တော်တို့အမြဲတမ်းကာဝယ်ပေးနေလို့ဟဲ့မင်းလာပြောလိုက်ဟုတ်ပါတယ်ကျွန်တော်နာမည်ကလင်းဖြိုးပါခင်ဗျာကျွန်တော်ကတော့ကိုလင်းကားရှုံးရဲ့အယောင်းဝင်တဲ့အသေးလေးပဲဖြစ်ပါတယ်ကျွန်တော်တကယ်ကြီးကိုခန့်ပြောသားသလိုပဲဂျာကြီးကကျွန်တော်တို့ဘက်မှာအမြဲတမ်းအသင့်ရှိတယ်ကျွန်တော်တို့ကာဝယ်ပေးရပေါ့နော်အဲ့တော့ကြောင့်ကျွန်တော်တို့ကလည်းဂျာကြီးကိုအမြဲတမ်းချစ်တယ်ဒါပို့ရင်ပြောမှာဂျာကြီးကိုချစ်တယ်ဂျာကြီးဘက်မှာပဲရှိရက်တည်ပေးမယ်ကျွန်တော်နာမည်ကတော့ပိုင်စီလို့ခေါ်ပါတယ်ကျွန်တော်ကိုလင်းကားရှိုးရုံမှာအယောင်းဝင်ထမ်းကောက်လေးတယောက်ဖြစ်ပါတယ်ခင်ဗျကျွန်တော်ကတော့ဘဝတန်တန်းအတွက်ရိုးသားပြီးစူးစမ်းနေတဲ့လူငယ်လေးတယောက်ဖြစ်ပါတယ်ခင်ဗျနောက်တစ်ချိန်ကြာလို့ရှိရင်ကိုလင်းကားရှိုးရုံလိုမျိုးရှိုးရုံတွေအများကြီးပိုင်ဆိုင်ဖို့အတွက်ကျွန်တော်ရဲ့အိမ်မက်ဖြစ်ပါတယ်ဗျကျွန်တော်ကရိုးသားစူးစမ်းသလောက်ကျွန်တော်တငယ်ချင်းတယောက်ကတော့ကြီးကဲကဲနိုင်ပါတယ်ဗျသူကတော့ဘာပြောလဲကျွန်တော်နာမည်ကသူတို့ပါကျွန်တော်ကကိုလင်းအော်တိုမိုဘိုင်းမှာအယောင်းဝန်ထမ်းတာဝန်ယူရပါတယ်ကျွန်တော်ကအဖေနဲ့အဆင်မပြေလို့အိမ်ကဆင်းလာပြီးတော့ကိုချောက်ပေါ်ကိုရက်တီဖို့စူးစမ်းနေလူငယ်တယောက်ပါဒီရုံးမှာတော့ကျွန်တော်အချောဆုံးလို့ပြောကြတာကောင်မလေးကလည်းအရင်မျက်စိကျတယ်ဟောပြီးတော့မမကြီးနဲ့မမလေးတို့အရန်ချစ်ရတဲ့ကောင်လေးတယောက်ရှိတယ်စီသူပေါ့ကျွန်တော်နာမည်ကတော့စီသူဖြစ်ပါတယ်မမကြီးတို့နဲ့မမလေးတို့ရဲ့အသေးကြော်လေးဖြစ်ပါတယ်တရုံးလုံးကလည်းကျွန်တော်ကိုချစ်ကြမယ်လို့ကျွန်တော်ထင်ပါတယ်ကဲကျွန်တော်သွားလိုက်အောင်တက်တာကျွန်တော်နာမည်ကတော့အောင်ကျော်ငိမ့်ပါကျွန်တော်ကိုလင်းကားရှိုးရုံးရဲ့စားဘက်ပိုင်းမှာတာဝန်ယူထားတဲ့ကျွန်တော်ဝန်ထမ်းတစ်လေးပါဗျကျွန်တော်ဘွာကတော့ရိုးရှင်းပါတယ်ဗျကျွန်တော်အသက်12နှစ်လောက်ကလေးကကျွန်တော်ရဲ့မိဘတွေမရှိတော့ပဲဆုံးသွားခဲ့တာပေါ့နော်အဲ့ဒီအချိန်ကလေးကကျွန်တော်အခုချိန်ကြီးမိဘမဲ့တယောက်အနေနဲ့ရက်တီလာပြီးကြမှာအခုဒီအလုပ်လေးကိုရောက်ပါဒီအလုပ်လေးကဝန်ထမ်းလေးတွေနဲ့တို့ကျွန်တော်ရဲ့မိသားစုဘဝလေးလို့မျိုးကျွန်တော်နွေးနွေးထွေးထွေးပြောရှင်နေခဲ့ရပါတယ်ဒီလောက်ပါပဲဒီမှာလောက်လို့ကျွန်တော်ရမ်းပြောပါတယ်ဗျမင်္ဂလာပါခင်ဗျာကျွန်တော်နာမည်ကသိန်းထွာပါကျွန်တော်က Calling Car Showroom ရဲ့ service ဘိုင်းကိုအသက်ဝင်လာတဲ့ဝန်ထမ်းလေးဖြစ်ပါတယ်ကျွန်တော်နာမည်ကိုသိချမှတ်ထားနော်သိန်းထွာကျမကတော့လောင်ဝန်းပါကျမကတော့တမီးလိမ့်မာလေးပေါ့ထူထူထူတော့မရှိပါဘူးတလားလုံးလှုပ်လှုပ်တယ်လက်ကုန်လို့ရှိရင်အိမ်ကိုပတ်စံပို့တယ်လောက်ပါပဲလောင်းအောင်ငါကြွေးပေးတော့လေကျမနာမည်ကမေစင်ပါကျမကဒီရုံးမှာချစ်ကုတ်ကုတ်ချွချွေတလာနဲ့ပတ်စံစုဆောင်ပြီးတော့ရုံးကဝန်ထမ်းတွေပြည်လေပါစေဆိုတဲ့စိတ်နဲ့ငွေတိုးချိစားရလေကျမရဲ့အတိုးကတော့130တိုးကျမယူတာမများဘူးမလားဒါပေမဲ့ကျမကသူတို့သိန်းထက်တော့ပုံမချီဘူးလေပြည်လေပါစေဆိုတဲ့စိတ်နေလေပါ
Hello ကျမကတော့ထူးဝင်ပါကျမကတော့အယောင်ပိုင်းမှာတာဝန်ယူရတဲ့ဝန်ထမ်းလေးတယောက်ပေါ့နော်ကျမကကြောက်လေအလှပတဲ့ cosmetic တွေဆိုအရန်စိတ်ဝင်စားတာကျမကကိုယ့်ရဲ့မျက်နှာလေးကိုအမြဲလှပအောင် view site ကအကြိုက်တယ်ဒါမဲ့လာတိုင်းနဲ့ cosmetic ဖို့တွေတော့အကျွေးတွေတော့စိုက်ရတယ်ပြီးတော့လေဒီရုံးမှာလေဒူအတတနဲ့တနာဖို့ကောင်းတဲ့ကောင်မလေးတယောက်လည်းရှိသေးတယ် तू ကတော့ကျမကတကယ်ကြီးက cosmetic ဖို့တွေအကျွေးလာတောင်းနေတားလိုက်ဝင်နော် မင်္ဂလာပါထထပါရှင်ကျမကတော့ကိုလင်းကားရှိုးရုံးမှာအယောင်မိုင်းတောင်းရင်ထားပါတယ်ဒါမဲ့လေတရုံလုံးကတော့ဒူအတတနဲ့တနာဆရာကောင်းတဲ့ကောင်မလေးလိုပဲပြင်ကြတာဒါပေမဲ့ထက်ကမတူပါဘူးခဏလေးနော်ဂျာကြီးခိုင်းလို့ကော်ဖီပါဖြော်ပြီးလိုက် ညီမနာမည်ကတော့ဣတနာကျော်ပါညီမကကိုလင်းရှိုးရဲ့စားပစ်ပိုင်းမှာတာဝန်ယူထားပါတယ်ရှင်ညီမကတော့စားပစ်မှာအလုပ်ရှုပ်ဆုံးပဲပေါ့အခုတော့အလုပ်ကလုပ်ဖို့ခေါ်နေပြီသွားလိုက်အောင်မယ်နော်โอเคညီမနာမည်ကတော့မီတာစန်နူပါဒီကိုလင်းကားရှိုးတော့မှာစားပစ်ပိုင်းမှာလုပ်ပါတယ်ရှင်ပြောရမယ်ဆိုတော့ဣတနာကျော်အောင်မလုပ်တယ်ပေါ့နော်အခုသူကအလုပ်ရှုပ်နေဆိုတော့ခုနောက်လိုက်သွားရမယ်ညီမနာမည်ကတော့နန်းဦးဝေဖြစ်ပါတယ်ကိုလင်းကားရှိုးတော့မှာဆိုရင်တော့စင်းစရာပိုင်းနဲ့ office ပိုင်းကိုတာဝန်ယူထားပါတယ်အခုလည်းစင်းရင်းနေရမ်းရှုံနေလို့သွားလုပ်လိုက်အောင်မယ်နော် နေမမနေသူတို့ကော်ဖီတိုက်နေဟဲ့လား ဟုတ်တယ်လေဂျာကြီးကလေးတွေဘာမှမစားခဲ့ရဘူးတဲ့ဒီမနေ့တည်းကဖိုက်စားလို့ ဟဲ့ဖိုက်ဆိုင်သူတို့ဝယ်စားမှာပေါ့ဟဲ့အနီဘာအနီလဲ ကားနဲ့ပတ်သက်သူများကိုလင်းနဲ့မှစိတ်ချ